ရုတ်မြတ်တရားပြည်ထောင်မြရွှေလန်းချမ်းမြကြပါလားခမဒီပက်ဒီမိုကရေစီခီးကျန်းတဲ့ဒေါအောင်ဆန်းစုကြည်အစီအစဉ်မှာကျွန်တော်ကပထမအဦးဆုံးဒီအမေရိကန်ပြည်ထောင်စုကိုတမရဦးသိန်းစိန်လာရောက်ခဲ့တဲ့အချိန်မှာပြောတဲ့စကားနဲ့ပတ်သက်ပြီးမေးပါတယ်တမရဦးသိန်းစိန်ကမြန်မာပြည်မှာဒီမိုကရေစီစနစ်ကိုပြောင်းလဲကျင့်သုံးနေပြီဖြစ်လို့အမေရိကန်ရဲ့နိုင်ငံရေးတုံ့ညီမှုရှိနေပြီ အခက်အခဲတွေကိုရင်ဆိုင်ရင်ဒီမိုကရေစီပြုတ်ပြင်ပြောင်းလဲရေးလမ်းပေါ်ဆက်လျှောက်မယ်လို့ပြောသွားပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးဒေါ်အောင်ဆန်းစုကြည်အနေနဲ့ဘယ်လိုထင်ပါလဲခင်ဗျာလို့ကျွန်တော်မေးခဲ့ပါရယ်ခင်ဗျာပြောစရာကြီးတဲ့အလို့ကိုနည်းနည်းကြောက်ဖို့ခြူလာပြီလို့ထင်တယ်နီး။ဒါပဲပြပြပြင်ပြောင်းလဲရေးလှုပ်တယ်ဆိုတော့အခု၃နှစ်ပြည့်တော့မယ်အဲ့တော့၃နှစ်ဆိုတာကဒါရေတိုးပဲအဲ့တော့ရေတိုးအကျိုးစီးပွားတွေကိုမြင်ဖို့ခြူလာပြီ အဲ့တော့ရွေရဲ့ကျတော့လှုပ်ချင်တာလို့ပြောတာကတော့ဟုတ်ပါပြီအခုကျတော့ဘာလှုပ်နိုင်လဲဘာလှုပ်ခဲ့လဲဆိုတော့ပြဖို့အချိန်ရှားလာမျိုးဖြစ်မှာတခါကျွန်တော်နောက်ဆက်ပြီးတော့အမေရိကန်အထက်လွှတ်တော်မှာမစ်မကောနဲ့ကမြန်မာနိုင်ငံပေါ်ပိတ်ဆို့အရေးယူမှုတွေကိုတက်တမ်းတိုးဖို့သူ့အနေနဲ့တောင်းဆိုတော့မဟုတ်ဘူးလို့ပြောခဲ့တာနဲ့ပတ်သက်ပြီးဒေါအောင်ဆန်းစုကြည်ရဲ့သဘောထားကိုမိခဲ့ပါရခင်ဗျာ ဒီစားလေဆန်တိုဆာမကော်နောတို့နဲ့ဆွင့်နေပါတယ်စိတ်ဆုမှုမျိုးဖွေရှားလာတော့ကောင်းပါတယ်ဒါပေမဲ့တစ်ချိန်တည်းမှာလည်းပေါ့เนาะတကယ်ပြုပြင်ပြောင်းလဲရဲ့ရလက်တီဆိုတာတော့ပြည်သူတွေကမခံစားရသေးပါဘူးအဲဒီဟာတွေကတော့ခံစားလို့ရအောင်လုပ်ဖို့မြန်မာနိုင်ငံအစိုးရအမှလုံနေတည်တယ်ဆိုတာတော့ချက်ပြပါတယ်နောက်တစ်ချက်ကတော့ဒေါအောင်စန်းစုကြည်တို့ एनडी ပါတီကကိုယ်စားလေအဖွဲတစ်ဖွဲကိုတရုတ်ခေါင်းဆောင်မိုင်းကမြေဆုံရေကာတာပြန်လဲတည်ဆောက်ခြင်းတဲ့အကြောင်းပြောတာ ਨੇ ပတ်သက်လို့ပါ ตำราอุตตึ้งสิงห์ก็เลยตุ้ละแท้มามิษรงสีมางเกงโหยัดไส้ท้ามาโหลเปาะท่าราฉิรอติยกข้องขาวนี่หาลาแม่2015ยุคเก่าปวยมา ND Party อนายะมะโหลตั้วปีชิ้นกันนี่ราမျိုးลาโหลจนโม่บาเรครับเนี่ยมิษรงยิกาทาสีมางเกงเนี่ยสิกูอโซอ่ะนี่เปาะมาโหลบะพี่โหลม้ารูกูเสเลดีกูเปาะราเลยโหลม้ารูกูเสเลดีนี่ก็ลุกหน่ายในกิจสารมาหมึกท่าถ้าตําราอุตตึ้งสิงห์เนี่ยใส่ในกิจสารเลยตําราอุตตึ้งสิงห์เนี่ยเปาะบ่ อัตราเสร็จแท้มาเว้ยดิมิษรงสีมาเก้งโกโดงอสร้างสุจิอ่ะโหเบลือตบาะท้าบาซะแลร์ล่ะจนเราเสร็จพี่เม้เกะบาได้ครับเนี่ยสงสีมาเก้งอ่ะคือล้วนๆเนี่ยไม่ทราบมู้ไม่ใช่แต่ประสนาไอ้ทุกข์เปาะเบลือตบาะตุนญ์แจ็ดดิบาริลุ้ดทาแลซื่อราโหจีด <course> ุลูโหไม่ตีอูว่าละจีดุลูเนี่ยเตี้ยออนเนี่ยโล่งกว่ากูไม่ตีอ่ะเว้ยเบลือตบาะตุนญ์แจ็ดดิลุ้ดทาแลเบลือแคปาซิเตอร์ดิရှိတယ် အကေဆက်ပြီးလ ूम လို့ဆိုရှင်ဘယ်လိုခြေနေရှိသွားနိုင်လဲဆက်မလုပ်ဘူးဆိုလို့ရှင်နင်နာကြီးရရာဘယ်လိုရှိတယ်လေစသည်ဖြင့်စသည်တအားဒီခုမှပြည်သူတွေသိရတာမဟုတ်ဘာလဲပြည်သူတယောက်အနေနဲ့လုံးဝသိရတာမဟုတ်နောက်မဲခွန်းတစ်ခုအနေနဲ့ဒီမဟာဆင်းမှုန်တိုင်းမတိုက်ခင်ကရခိုင်ပြည်နယ်မှာဒုက္ခဒယ်ဆက်ခံကမု슬င်တွေကိုတက်ဆိုင်ရင်ဘေးလိုရရွှေပြောင်းပေးဖို့စီစဉ်ခဲ့ကြတုန်းကငင်းဆန်ကြတဲ့အတွက်အတော်လေးခက်ခက်ခဲခဲပြောဆိုရတယ်လို့သိရတယ်နဲ့ပတ်သက်ပြီးတော့ဗောလေအဲသူတို့ကတော့အဲ့ဒီတော့သူတို့လက်ရှိနေထိုင်ရာ ဒီစက်ခန်းကိုပြန်လာရတော့မှာမဟုတ်ဘူးလို့ထင်ပြီးຫມုံတိုင်းอย่างเตียนเทยပြည်တော့မပြောင်းတော့ဆိုလဲပြောတာနေလဲကျွန်တော်จ้างอาပါတယ်အဲ့တော့ຫມုံတိုင်းเนี่ยအစိုးရကိုပို့จောက်နေကြတာခင်ဗျာအဲ့တော့ Israel နဲ့ Palestine မှာလို့2က2ကိုတစ်သက်လုံးမငြိမ်ကြည်တော့ဘူးလို့ယူဆနိုင်ပါတယ်အဲ့လိုအခြေအနေမျိုးမှာတစ်ဖက်နဲ့တစ်ဖက်ငြိမ်ကြည်မှုတိကူဘယ်လိုတည်ဆောက်ရင်ကောင်းမလဲလို့ကျွန်တော်ဒေါအောင်ဆောင်းစုကို mê ခဲ့ပါတယ်ခင်ဗျာ ဘာကြီး सार ထပ်တယ်လဲလဲပြောတာပဲရုပ်မတ ਿਸ ောက်ခင်မှာဥပဒေဆိုးမှုရေးရှိအောင်လုပ်ရမယ်ဖြစ်တယ်လေဆိုတော့ဥပဒေဆိုးမှုရေးဆိုပြည်သူရဲ့လုံခြုံမှုအာမခံလုံခြုံမှုမရှိရင်လည်းဘယ်လိုလုံးချင်းမှုတိဆောက်မလဲလုံခြုံသွားပြီးကိုယ့်ဘဝအတွက်ကိုယ်ကိုတာဝန်ယူနိုင်တဲ့အစိုးရဆိုလို့ရှိရင်ကိုယ်ပြေလည်ယူကြည်လာမှာပေါ့အဲနောက်ဆုံးအနေနဲ့တော့ကျွန်တော်တို့ဒီအမေရိကန်ပြည်ထောင်စုအိုဟိုင်းယိုးပြည်နယ်မှာလူတစ်ယောက်ကမိန်းကလေး၃ယောက်ကို၁၀နာရီလောက်ချုပ်ထားပြီးတော့မတရားပြုကျင်ခဲ့ပါဗျာ အခုလွတ်မြောက်လာတဲ့အဲ့ဒီအမျိုးသမီးတွေတဲ့ကတယောက်ကသူ့ကိုဝင်ရှိလာတဲ့အခါတိုင်းမှာအဲ့ဒီလူကသူ့ကိုနှစ်ပတ်လောက်အစာမကြွေးဘဲအငတ်ထားပြီးဘൈค์ကိုလက်သီးနဲ့ထိုးလိမ့်ရှိတယ်လို့ပြောပါတယ်ဒီလိုအမျိုးသမီးတွေအပေါ်အနိုင်ကျင့်မှုတွေတအားရှိရေးနေယော့ပါးရေးအတွက်ဘာတွေဆောင်းရက်တင်းနေထင်ပါသလဲလို့ကျွန်တော်ဒေါအောင်စန်းစုကြည်ကိုမေးခဲ့ပါဗျာဒါကသာမန်လူတယောက်လို့ Normals ဖြစ်တဲ့လူတယောက်ဆိုလို့ရှိရင်ဒီလိုကိစ္စတွေလုံးမှာမဟုတ်ပါဘူးအဲ့တော့ဒီလိုလူတယောက်ကိုကြည့်ပြီးတော့ ဒီလူမှုပ ாவை ရင်တစ်ခုလုံးကိုတော့တုံးတက်ဖို့ရတော့ဖြစ်ပါလေခွနသားတို့ဆို Social ကိစ္စမျိုးကြတော့တူးဦးချင်းရဲ့ဆေယောကံနဲ့လည်းပြောရမှာပဲဒါကဆေယောကံမရှိတဲ့လူပြောဟာဒီလိုလုပ်ပါမလားလို့စဉ်းစားတန်းဖြစ်ပါရင်အမျိုးနည်းတွေတည်းမဟုတ်ဘူးဘလူးကိုမျိုးဆိုဂျိုင်းကျဉ်တာနှိပ်ဆက်တာကြမ်းဖက်ခြင်းတာဒါတွေကလူလာအပ်တဲ့ကိစ္စမဟုတ်ပါဘူးအဲ့တော့မတော်လူသားတွေဟာကိုယ့်ချင်းချင်းကိုမနှိပ်ဆက်ချင်အောင်လို့မှန်ကန်တဲ့အခြေခံစိတ်ဓာတ်တွေမွေးမြူရမှာပေါ့ ဒီမိုကရေစီခီးကြမ်းတဲ့ဒေါ်အောင်ဆန်းစုကြည်အစစ်စစ်ကိုဒီအပတ်အတွက်ဒီမတင်ရန်လာဝယ်ပြူပါခင်ဗျာအားလုံးကိုជ ேசு တင်ပါれခင်ဗျာ